မောင်ပြင်းနယ်ဘီလင်းမြို့နယ်ထဲကကျွရပောင်း50ရှိရာရှိတဲ့နယ်ကျွရပောင်း36လောက်မှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုလုပ်မဲ့သူမရှိတော့ဘူးလို့ အဲ့ဒီထဲမှာဘီလင်းမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းအပေါ်ဘက်ခြမ်းရွာလေးဖြစ်တဲ့ရွှေရောင်ပြခဲမှာဝင်းပြံတပင်းဝင်းပြံတပင်းနီအလူလေးအလူကြီးနောက်ကတော့ဝင်းတာပန်၄ကီကရဝေးစိတ်ဖိုးဝါတိန်အပါဝင်ကျွရပောင်း30လောက်မှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေမရှိဘူးလို့သိရပါတယ်။အုပ်ချုပ်ရေးမှုတွေမရှိတော့တဲ့ကျွရတွေကိုကရင်မြို့သားစီယုံ၊ကရင်မြို့အုပ်ချုပ်ရေးအဖွဲ့ဝင်တွေ
နောက်ထပ်ထားတဲ့အုပ်ချုပ်ရေးမှုတစ်ဦးကလည်းလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့အခြေအနေတွေကြောင့်အုပ်ချုပ်ရေးမှုလုပ်ဖို့မဝင်ရဲတာကြောင့်နောက်ထပ်လိုက်တာလို့တန်လွင်တိုင်းကပြောပါရယ်စစ်ကောင်စီကအုပ်ချုပ်ရေးမှုမလုပ်လို့သူတွေဟာဘီလင်းမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှာနောက်ထပ်စာတင်ထားပေမဲ့နောက်ထပ်ခွင့်မရတာကြောင့်နောက်ပိုင်းမှာအဆက်အသွယ်မလုပ်ဘဲနေထိုင်